Hello, my Minglawa. Computer Business Online Class Basic and Josuare. Dinimaro, Siaga Nibiro, Bajang Yarego, Tembi Domele Sureka. A Jang Yar Shaku, Topic Shakune, sorry, a Jang Yangaku, Topic Nakune, Tembi Doma Pipare. Rodinit Dinja Dome, Jang Yarega Balesuro, Paragraph Setting, Shading and Thin Color, Page Margin and Page Setter, Indent and Spacing, Printing Setting. ဆရာရှိတဲ့အကြောင်းအရာ၅ခုကိုသင်ကြားသွားမှာဖြစ်ပါတယ်ဆိုတော့ကြည့်လိုက်အောင်ပထမဆုံးပါရာဂရက်ဆက်တင်ဆိုတဲ့အကြောင်းအရာသင်မှာဖြစ်ပါတယ်ပါရာဂရက်ဆိုတာစာပိုက်ကိုပြောတာဖြစ်တယ်ဆိုတော့စာပိုက်နဲ့ပတ်သက်တဲ့ဆက်တင်ဖြစ်တဲ့အတွက်စာပိုက်တစ်ခုတော့ရှိဖို့လိုအပ်ပါတယ်အဲ့ဒီအတွက်ဆရာတို့စာပိုက်တစ်ပိုက်အရင်ရိုက်ဖို့လိုလိမ့်မယ်ဆိုတော့ဒီမှာဆရာစာပိုက်တစ်
It will align your contents with the left margin. Siaro ye sare wo lower back margin ne wo anyi tha bi lo tu ga si pe lein me yai pe lein me ara left align lo kho de so dutiya takhu a ba le so lo center lo kho de center so lo shin le ko ye content wo tu ga ni bi lo di margin takhu hi ya di ma margin takhu shi de ai margin takhu ye ja ko po pe lein me okay center wo yue lai ho da so yin ale kaung wo shao twa bi di niya ma siaro di margin so ra ba le ko myin ta aw pya ba me margin so ra di na kaung le ko pyo da phit par de ma da aw margin lo kho de di na khu ko margin lo kho de no left margin right margin no siaro ai margin na khu ye ja de ma sa re ko yee pe da phit par de da so lo shin siaro ga da horizon di horizontal margin lo pyo lo ya de bo no horizontal margin di ba ma so lo shin le vertical margin shi de di ma di kaung le so ro the horizontally ဆိုလို့ရှိရင်လည်းဒီနှစ်ခုရဲ့ကြာဆရာတို့ဒီနှစ်ခုရဲ့ကြာအဲ့ဒီနှစ်ခုရဲ့ကြာမှာဆရာတို့သွားပြီးတော့စာရိုက်လို့မရဘူးเนาะပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်လည်းဒီကြာတဲ့ဒီအပေါ်ထပ်မှာသွားပြီးစာရိုက်ရှင်နေဆိုရိုက်လို့မရဘူးအဲ့ဒါပါလဲဆိုတော့ margin ကတားထားလိုက်တယ်ဆရာတို့အဲ့ဒီကြာထဲမှာဘာပဲရိုက်လို့ရလဲဆိုလို့ရှိရင်ခေါင်းစဉ် header တို့အောက်ဘက်မှာဆိုလို့ရှိရင်လည်းဒီအချမ်းဘက်မှာ footer တို့ဒါပဲရိုက်လို့ရတယ်ဟုတ်ပြီเนาะအဲ့တော့အခု center ကိုရွေးလိုက်တော့သူက center ကို align လုပ်ပေးတယ် margin တစ်ခုကြပါ right ဆိုတာကိုရွေးလိုက်လို့ရှိရင် right ကို align လုပ်ပေးလိမ့်မယ်ဒါ margin ရဲ့သဘောတရားပဲဆရာ left ကိုပြန်ထားလိုက်မယ်ပြန်ထားလိုက်ပြီးတဲ့အခါမှာအခုဆိုရင်ဒီမှာကြည့်မယ်ဆရာမြင်သာအောင်ပြမယ်ဒီဒုတိယစာပိုက်ကလေး second paragraph ကိုကြည့်လိုက်ပါဒီမှာဆိုလို့ရှိရင်စာတစ်ခုကညီလားဆိုတော့မညီဘူးเนาะဒီမှာဒီနားလေးကိုကြည့်ပါအဲ့ဒီစာကိုဆရာတို့ကညီရှင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတဲ့အခါကျတော့ဒီမှာအဲနောက်ဆုံးတစ်ခုကပါလဲဆိုတော့ justify ဆိုတာရှိတယ် justify ကကျတော့ margin နှစ်ခုရဲ့ကြားမှာစာတွေကိုညီအောင်လုပ်ပစ်လိုက်တာကြည့်လိုက်မယ်ဒါဆိုလို့ရှိရင်ညီသွားပြီဘယ်ဘက်လဲညီတယ်ညာဘက်လဲညီတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ justify လို့ခေါ်တယ်ဟုတ်ပြီနော်ဆရာ control ရဲ့ z ရဲ့နှိပ်လိုက်ပါမယ် control ရဲ့ z control ရဲ့ z ရဲ့ကပါလဲဆိုတော့ဆရာပြောဘူးတယ်control ရဲ့ z ရဲ့ဆိုတာဆရာတို့ကလှုပ်လိုက်တဲ့ဟာတွေကိုမှားလုပ်မိတယ်ဆိုလို့ရှိရင်ပြန်ပြီးတော့ recall ခေါ်တာ undo လို့ကွန်ပျူတာမှာခေါ်တယ် undo လှုပ်လိုက်တာနော်အဲ့ဒါကို control ရဲ့ z ရဲ့ keyboard ကနှိပ်လို့ရပါတယ်ဒါဆိုရင်မူလအနေထားကိုပြန်ရောက်တယ်ဆရာတို့ဒီမှာဆိုလို့ရှိရင်ဒီမှာ undo ဆိုတာဒီနေရာလေးမှာရှိတယ်မြားလေးဒီဘက်ကိုလှည့်နေတာနော် quick access to bar မှာရှိတယ်အဲ့ဒါကို undo လို့ခေါ်တယ်အဲ့ဒါလေးကိုနှိပ်ပြီးတော့ဆရာတို့သုံးလို့ရတယ်ဆိုတော့ဆရာတို့ဆက်ပြီးတော့လေ့လာကြမယ်ဆက်ပြီးတော့လေ့လာကြမယ်ဆိုတော့
shading and thin color ဆိုတာရှိတယ်နံပါတ်1ဒီအကြောင်းအရာလေးပေါ့နော် shading and thin color ဆိုတာရှိတယ်သူ့ကိုဆရာတို့လေ့လာမယ်နော်နံပါတ်2ပေါ့အကြောင်းအရာနံပါတ်2 shading and thin color ဆိုတာရှိတယ်အဲ့ဒီကောင်လေးကိုဆရာတို့ဘယ်လိုလုပ်လုပ်မှာလဲဆိုရင်ဒီစာလေးကို select မှတ်လိုက်ပါ select မှတ်လိုက်ပြီးရင် paragraph group ထဲမှာဆရာတို့ရှေ့ရသင်ခဲ့တဲ့ line paragraph and line spacing ဆိုတာရှိတယ်ပြီးခဲ့တဲ့သင်ခန်းစာမှာသင်ခဲ့ပြီးပြီအဲ့ဒီသင်အဲ့ဒီ paragraph and line spacing ကိုတစ်ခုကျော်လိုက်တစ်ခုကျော်လိုက်ပြီးလို့ရှိရင်အဲ့မှာ shading ဆိုတာပေါ်လာပြီနော်အဲ့ဒီ shading တွေကိုရွေးလိုက်ပါ shading လေးကိုရွေးလိုက်မယ်ဆိုရင်ဆရာတို့ဒီမှာ shade တွေထည့်လို့ရတယ်ဒီနေရာမှာ shading ဆိုတာ shadowing ရဲ့အတိုးောက်ကိုဆရာတို့ခေါ်တာဖြစ်ပါတယ်ဆရာတို့ကနေပြီး shadow ထည့်တာကို shading လို့ခေါ်တယ်ပေါ့နော်ဒီနေရာမှာဆိုတော့ဆရာတို့ဒီမှာ shading ထည့်လို့ရတယ်ဆရာတို့ဒီမှာ thin color နော်ကိုရဲ့ theme color ကိုကိုရွေးလို့ရတယ်နောက်မှာ knock can background blue ရောင်လေးနဲ့ကြိုက်တယ်ဒါလေးရွေးလိုက်ရုံပဲဒါဆိုရင်ဒီလိုလှလှပပလေးရလိမ့်မယ်အဲ့ဒါကို shading and theme color ရွေးတယ်လို့ဆရာတို့ခေါ်တယ်နော်ဆိုတဲ့ခါကြလို့ရှိရင်ဆရာတို့ကနေပြီးတော့ဒီစာလေးကိုမှဆရာတို့ကဘောင်းခတ်ရှင်သေးတယ်ဆိုရင်ဘောင်းခတ်လို့ရသေးတယ်ဆရာတို့ဒီဘက်အစုံဆုံးက border ဆိုတဲ့ဟာလေးကိုလာလိုက် border ဆိုတဲ့ဟာလေးကိုလာလိုက်ပြီးဆရာတို့ဒီမှာ all border လို့ရွေးလိုက်ရတယ်ဆရာတို့ကနေပြီးတော့ outside border လို့ရွေးလိုက်ရတယ် outside border ကိုရွေးလိုက်မယ်ဒါဆိုလို့ရှိရင်စာပိုက်ကလေးကိုပေါင်းလေးခတ်ပြီးနေရတယ်ဒါဆိုလို့ရှိရင်ဆရာတို့ဒီနေ့သင်တာ၃ခုပြီးသွားပြီဒီ paragraph ကို setting ချိန်တာရယ်ဆရာတို့ကနေပြီးတော့ဒီမှာ shading and theme ဆိုတာရယ်ပြီးတော့ shading and theme နဲ့တစ်ဆက်တည်းလေ့လာရမယ်ဒီမှာခေါင်းစဉ်တက်တက်တော့မတက်ထားဘူး shading and theme နဲ့အတူတူတစ်ဆက်တည်းလေ့လာရတယ် border လို့ခေါ်တယ် border ကိုဆရာတို့သင်လိုက်ပါတယ်ဆိုတော့၂ခုပြီးသွားပြီပေါ့နော်နောက်တစ်ခုဆရာတို့သွားမယ်နောက်တစ်ခုကဘာလဲဆိုတော့ page margin and page setter လို့ခေါ်ပါတယ် page margin and page setter ကိုဆရာတို့ဘယ်လိုသုံးမလဲဆိုတဲ့အခါကျတော့ဆရာတို့က subscribe ကလေးကို select မှတ်လိုက်ပါတော့အညိုဆုံး subscribe ကလေးကို select မှတ်လိုက်မယ် select မှတ်လိုက်ပြီးလို့ရှိရင်ဆရာတို့ကနေပြီးတော့ဒီ layout tab ကိုလာမယ် layout tab ကိုလာပြီးရင် layout tab เนาะ layout tab ထဲမှာ page setter ဆိုတဲ့ group ရှိတယ်ဒီထဲအားတွေကိုဆရာတို့သုံးရမှာဖြစ်ပါတယ်ဆိုတော့ပထမတစ်ခုက margin ပေါ့ကျားတို့ margin မှာဆိုလို့ရှိရင်အခုရွေးထားတာကဆရာတို့ normal ဖြစ်နေတယ် top ကို1 bottom ကို1 left 1 right 1ဆိုပြီးတော့ဆရာတို့ဒါရှိနေတယ်ပေါ့ဆိုတော့ဆရာတို့စာမှာဒီအပေါ်မှာဆိုလို့ရှိရင်လည်းတလက်မှာရှားထားတယ်ဒီနေရာလေးကိုပြောတာဆရာတို့တလက်မှာရှားထားတယ်ဟုတ်ပါတယ်တလက်မှာရှားထားတယ်ဒီမှာဆိုလို့ရှိရင်လည်းတလက်မှာအဲ့ဒီရဲ့အတွင်းပိုင်းနေမှာဆရာတို့စာရေးလို့မရလုံးဝမရပါဘူးเนาะအဲ့ဒီ margin တတ်မှတ်ထားတယ်ဒီ margin ရဲ့အပြင်ဘက်မှာသွားပြီးတော့စာလုံးဝရေးလို့မရအောင်ဆိုတော့အဲ့ဒီ margin ကိုဆရာတို့ရိုက်ရတဲ့စာအပေါ်မူတည်ပြီးတော့ company တွေလုပ်ငန်းတွေမှာအလုပ်လုပ်တဲ့အခါမှာအဲ့ဒီ margin ဆိုတာချိန်ပေးလို့လိုတယ်ဆရာတို့ဒီမှာ normal အားဖြင့်တော့သုံးရတာ normal ရှိတယ် narrow ဆိုတာသုံးရတာရှိတယ် moderate သုံးရတာရှိတယ်เนาะ narrow ဆိုလို့ရှိရင်တော့လက်မဝဲအပေါ်အောက်ဘေးဝဲရအတီးတီးထားတာကို narrow လို့ခေါ်တယ် moderate ကကြတော့ top နဲ့ bottom အပေါ်နဲ့အောက်ကိုတလက်မစီထားမယ် left နဲ့ right နဲ့ကိုတော့ 0.75 ထားမယ်ဆိုပြီးတော့ဒါကို moderate လို့ခေါ်တယ် but if you want to change the margin based on your assignment ကိုယ့်ရဲ့ assignment ပေါ်မူတည်ပြီးတော့နော်ကိုလုပ်ရမယ့်အလုပ်ပေါ်မူတည်ပြီးဆရာတို့ကဒီ margin ကို change ချင်တယ်ဆိုလို့ရှိရင်တော့ဘယ်လို change ရလဲဆိုတော့ဒီအောက်ဆုံးမှာ custom margin ဆိုတာရှိတယ်အဲ့လေးကိုဆရာတို့ရွေးလိုက်ပါမယ်ရွေးလိုက်ပြီးဒီမှာ margin ဆိုတဲ့နေရာရောက်သွားပြီအဲ့ဒီမှာမှဆရာတို့ကနေပြီးတော့ဒီမှာကိုကြိုက်တယ်လို့အတိုးလျှော့ပတန်လေးတွေပါတယ်အဲ့ဒီအတိုးလျှော့လေးတွေနဲ့ဆရာတို့ကိုကြိုက်တယ်လို့စီမံလို့ရပါတယ်ဆရာ dot ရဲ့ bottom ရဲ့ကို 0.5 ထားလိုက်မယ် left နဲ့ right မှာဆရာကနေပြီးတော့ left ကိုတော့ဒီတက်လက်မှာထားလိုက်မယ် right ကိုတော့နည်းနည်းလျှော့လိုက်မယ် 0.7 လောက်ထားလိုက်ပြီး okay နှိပ်လိုက်မယ်ပြောင်းလဲသွားတာကိုကြည့်လိုက်ပါအော်ဒါဆိုလို့ရှင်ဒီဘက်ကိုစာနှစောနာတက်လက်မာကြီးမထားတော့ဘူး 0.5 ပဲထားတော့တယ်ဆရာတို့စာမြန်မြန်ရိုက်လို့ရပါတယ်โอเคပြီးလို့ရှင်ဆရာတို့ဒီအပေါ်မှာဆိုလို့ရှင်လဲစောနာလို့တက်လက်မာမဟုတ်တော့ 0.5 ဖြစ်သွားတွေ့တယ်နော်ဆိုလို့ရှင်ဆရာတို့ဒါ margin ချိန်တယ်လို့ခေါ်တယ် margin ပြီးတဲ့အခါမှာဆရာတို့က orientation လို့ခေါ်တယ်စာရွက်ရဲ့အနေအထားပေါ့နော်ဆရာတို့ပြောရမယ်ဆိုလို့ရှင်နော်နားလည်အောင်ပြောရမယ်ဆိုရင် alignment လို့မှတ်ရင်လည်းရတယ်စာရွက်ရဲ့အနေအထား orientation ဆိုတာသူကစာရွက်ကိုအလျားလိုက်ရိုက်မလား down လိုက်ရိုက်မလားလို့ရွေးပေးရတာဖြစ်တယ် orientation အောက်က drop down arrow လေးကိုနှိပ်မယ်ဆရာတို့အခုရိုက်ထားတာစာရွက်ကို down လိုက်ကြီးရိုက်ထားတယ်ဆရာတို့က landscape
ရိုက်ရှင်နေဆိုရင်ဒီလို landscape ဖြစ်သွားမယ်စာရက်ကလျားလိုက်เนาะကန့်လန့်ဖြတ်အရှိကြီးပေါ့เนาะပေါ်ထရီဆိုရင်တောင်းလိုက်ပေါ့အများဖြင့်ဆရာတို့ရုံးစာတွေရိုက်တယ်เนาะလက်တာဟက်နဲ့ကွန်မြူနီစာတွေရိုက်တယ်ဆရာတို့ဘယ်လိုပဲရိုက်လဲပေါ်ထရီပဲရိုက်တယ် landscape ရေးကြတာရှိတယ်ရေးကြတယ်နောက်ပြီးလို့ရှိရင်ဆရာတို့landscape ကဘယ်နေရာမှာသုံးရလဲဥပမာဖိတ်စာတွေပါကြီးကြိုက်တယ်ဆိုရင်လဲ landscape နဲ့ရိုက်ရတယ်သူ့နေရာနဲ့သူပေါ့เนาะဆိုတော့နောက်တစ်ခုဆရာတို့ဘာတိ့ကိုလိုလဲဆိုတော့page ဒီမှာဆရာတို့စာရွက်ရဲ့အမျိုးအစားတွေအများကြီးပေးထားပါတယ်ကိုလို့လောက်ရမယ်ကိုကိုအဆိုင်းပေးလိုက်တဲ့ကိုရဲ့ဒီလုပ်ငန်းရှင်ကိုရဲ့စီနီယာရဲ့ခိုင်းနေတဲ့အတိုင်းပဲဆရာတို့ကဒီမှာစာရွက်site ကိုရွေးပြီးတော့ရိုက်လို့ရပါတယ်ဆရာတို့အများဖြင့်သုံးကြတာတော့A4 စာရွက်ဖြစ်ပါတယ်A4 size ရုံးစာတွေရိုက်တယ်ပေးစာတွေရိုက်တယ်ဆရာတို့လက်ခံစာတွေရိုက်တယ်A4 နဲ့ပဲရိုက်တာပါပြီးရင်ဆရာတို့၄ခ
data and spacing ဆိုတာလေးကိုဆရာပြမယ်ဒီစာပိုင်းလေးကိုပဲနမူနာအနေနဲ့ပြပါမယ်ဆရာ select မှတ်လိုက်မယ်ဆရာတို့ indent ဆိုတာရှိတယ် indent ဆိုတာဆရာတို့ left right ပေါ့နော် indent မှာဆို left right spacing မှာဆို before ညီမလိုနားလည်အောင်ရှင်းပြပါမယ်ဆရာတို့ indent ဆိုတာ margin ဘေးမြင့်နဲ့ဘလောက်ခွာမလဲဆိုတာကိုတိုင်းတာရတာကို indent လို့ခေါ်တယ် spacing ဆိုတာကစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်း before ဆိုတာမတိုင်ခင် after ဆိုတာပြီးနောက်စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းအပေါ်အောက်ဘလောက်ရှာမလဲတိုင်းတာရတာကိုကြာ spacing လို့ခေါ်တယ်။ညပြောမယ်နော်။ဆရာတို့ index ဆိုတာဒီဘေးမြင်ဒီနဲ့ဒီ fashion ဒီနဲ့ကိုကြားမှာဘလောက်ရှာမလဲလို့တိုင်းတာကိုဆရာတို့က indent လို့ခေါ်တယ်နော်။ဆရာတို့ indent လို့ခေါ်တယ်။ဆရာတို့ spacing ဆိုတာဒီမှာရှိတဲ့စာကြောင်းလေးတွေနော်ဆရာတို့တစ်ကြောင်းနဲ့တစ်ကြောင်းပေါ့နော်။တကြောင်းနဲ့တကြောင်းဆရာတို့ကဒီမှာစာကြောင်းလေးတွေတကြောင်းနဲ့တကြောင်းကိုဆရာတို့ကနေပြီးတော့တကြောင်းနဲ့ဒီတကြောင်းစာကြောင်းလေးတွေကိုဆရာတို့ဘယ်လောက်ရှာမလဲဆိုတာကိုကြတော့ spacing လို့ခေါ်တယ်။ကဲဆိုတော့လောက်ကြည့်အောင်ဆရာ indent တဲ့က left မှာ0ဖြစ်နေတယ်။ဒီမှာနော်ဒါဒီနေရာလေးကိုကြည့်နေပါပြောင်းလဲသွားလိုက်မယ်။ရွေးသွားရတွေ့နော်နောက်တစ်ချိန်နှိပ်မယ်ရွေးသွားပုံမှန်အတိုင်းဆိုဆရာ0ထားလိုက်မယ်ဒါဆိုလို့ရှိရင်ဒီတိုင်းပဲ right right ဆိုရင်ဒီဘက်ကိုကြည့်နေပါနော်ဆရာနှိပ်တော့မယ်1 2 okay like that ဆိုတော့အဲ့ဒါ indent ဆိုတာဘေးမြင့်နဲ့ဘယ်လောက်ရှာခွာမလဲဆိုတာကိုဆရာတို့ပြောတာဖြစ်တယ် spacing ဆိုတာစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းအပေါ်အောက်ဘယ်လောက်ခွာမလဲဆိုတာကိုပြောတာဖြစ်ပါတယ်ဆိုတော့ဆရာတို့လောက်ကြည့်အောင် okay ဆရာဒီစာလေးကို select မှတ်လိုက်မယ် select မှတ်လိုက်ပြီးတော့ before မှာ0ဖြစ်နေတယ်ဆရာတိုးကြည့်မယ်ဒါဆိုရင်တွေ့လား before ဒီ paragraph ဆိုတဲ့စာစာနဲ့ဒီစာနဲ့ကြားမှာစာကွာသွားတယ်။ဆရာ0ပြန်ထားလိုက်မယ်။သူ့ရဲ့မူလအနေထားတိုင်းပေါ့နော်။ဒါဆိုရင် okay သွားပြီ။ဆရာတို့ after တဲ့ after မှာ 8pt ဖြစ်နေတယ်။ဆရာတို့တိုးကြည့်မယ်။တိုးရင်တိုးသလား after သူ့ရဲ့စာကြောင်းရဲ့အောက်မှာဘယ်လောက်ကွာမလဲဆိုရင်ကွာသွားတယ်။ before ဆိုတာမတိုင်ခင် after ဆိုတာပြီးနောက်။အဲ့ဒီပြောရမယ်ဆိုရင်နားလည်အောင်ပြောရမယ်ဆိုရင်အပေါ်နဲ့အောက်။ okay ဆရာတို့ဒါကတော့ဗာပြောရလဲဆိုတော့ indent and spacing အသုံးပြုပုံဖြစ်ပါတယ်စာရိုက်တဲ့နေရာမှာအရန်အသုံးဝင်ပါတယ်ဆိုတော့ဆရာတို့နံပါတ်5ထပ်ပြီးတော့အရေးကြီးတဲ့အကြောင်းအရာ printing setting ဆိုတာကိုဆက်ပြီးတော့လေ့လာရပါမယ်ဒီအကြောင်းအရာလေးပြီးရင်တော့ပြီးပါပြီဆိုတော့ဒါဒီစာရွက်ကိုဆရာတို့ရိုက်ပြီးသွားပြီပေါ့ print ထုတ်တော့မယ်ပေါ့ okay print ထုတ်တော့မယ်ဆိုရင်ဘယ်လိုထုတ်ရလဲဆိုတော့ဆရာတို့က file tab ကိုသွားမယ် file tab ကိုသွားပြီးတော့ print ဆိုတာလေးကိုနှိပ်ရမယ်နော်အော်ဒီမှာ preview လေးပြထားတယ် print ထုတ်ရင်ဒီလိုထွက်မယ်တဲ့ဆိုတော့ဆရာတို့အဲ့ဒီ print ကိုသွားပြီးနှိပ်လို့လည်းရတယ်သူ့ရဲ့ shortcut ဖြစ်တဲ့ control ရဲ့ p ရဲ့နှိပ်လို့လည်းရတယ် control ရဲ့ p ရဲ့ကိုနှိပ်ရင်လည်းဒီနေရာကိုရောက်တယ်ဒီနေရာမှာ make sure ဖြစ်အောင်လုပ်ဖို့လိုတာကဘာလဲဆိုတော့ဆရာတို့ရဲ့ computer laptop ဖြစ်စေ desktop ဖြစ်စေ computer ဟာကို print ထုတ်မဲ့ printer နဲ့တော့ကိပဲကျိုးချိန်ထားတော့လိုလိမ့်မယ်အဲ့ဒါလေးတော့အဓိကလိုအပ်ချက်ပါကဲပရင်တာလေးလည်းရှိပြီဒီမှာဆိုဆရာမှာဆိုဆရာရဲ့ကွန်ပျူတာလေးကိုရွေးလိုက်မယ်
ဆရာမှာဆိုဒီမှာ offline ဖြစ်နေတယ်တွေ့လားအဲ့ဒါဆရာကြိုးမချိတ်ထားလို့ပဲเนาะကြိုးချိတ်ထားမှာ तू ready ဆိုပြီးတော့ပေါ်လိုက်မယ်online ဆိုရင်လည်း online လို့ပေါ်လိုက်မယ်line ချိတ်ထားတာဆိုရင်ဆိုတော့ဆရာတို့ဒီမှာဆိုလို့ရှိရင်ဒီကနေစပြီးကြည့်ကြမယ်ဒီနားလေးကစကြည့်မယ်ဆရာတို့ဒီမှာဒီ print ဆိုတာကိုနှိပ်လိုက်ရင်စရွက်ထွက်လာဘယ်နှစ်ရွက်ထွက်မှာလဲဆိုတော့ only one ပဲဒီနေရာကိုကြည့်မယ်ဆရာတို့ copy one ဆိုတာတရွက်ထုတ်မယ်လို့ပြော copy 2 ဆိုလို့ရှိရင်ဆရာတို့နှစ်ရွက်ထုတ်မယ်လို့ပြော copy 3 ဆိုလို့ရှိရင်3ရွက်ထုတ်မယ်လို့ဆရာတို့ပြောတာဒီနေရာမှာဆရာတို့ကဒီ printer လေးကိုရွေးထားတယ်ဒီ printer လေးကအခု offline ဖြစ်နေတယ်เนาะအခုချိန် print ထုတ်ရင်မထွက်ဘူးအဲ့ဒါကိုဆရာတို့က print ထုတ်တာမထွက်ပါဘူးကွာဆိုပြီးတော့ဆရာတို့ကဒီ print လေးကိုသွားနှိပ်လိုက်မယ်โอเคသွားနှိပ်လိုက်မယ်သွားနှိပ်လိုက်မယ်ဆိုရင်အခုတော့မထွက်ဘူးအဲ့ဒီ printer နဲ့ဒီကွန်ပျူတာနဲ့ကြိုးလေးကောက်တက်လိုက်တာနဲ့ဖောက်ဆိုဆရာတို့ဆောနာ print နှိပ်ထားတဲ့စာရွက်တွေကတန်းထွက်လာပါမယ်เนาะ ဆိုတော့ခါကျတော့ဆရာတို့အဲ့လိုမျိုးစမ်းတာတွေပါတယ်သွားမလုံနဲ့ပါဆရာတို့ဒါကြောင့်မလို့အလုံဝင်ဆိုရင်ပုံသတိထားအောင်လုပ်ရပါတော့ကိုက print နှိပ်ခဲ့တယ်မထွက်ဆိုရင်ပဲထွက်မလဲစက်ကကြိုးမမိတာတို့မတက်ထားတာတို့ဆိုစက်ကမထွက်တော့ तू ကလည်းတခြားလူကိုမပြောခဲ့ဘူးအထုတ်လို့မရခဲ့ဘူးလို့မပြောခဲ့ဘူးဆိုတော့တခြားတယောက်ကရုံးနေမှာဆိုလို့ရှိရင်သူ့ထဏာနဲ့သူ့စာရွက်နဲ့သူ့ထုတ်ရတာရှိတယ်လीဆိုတော့ခါကျတော့ပြောရမယ်ဆိုလို့ရှိရင်စေးထဏာကထုတ်သွားတယ်သူ့စာရွက်မထွက်ဆိုပြီးပြန်သွားတယ် तू အမှတကယ်တော့ဒီမှာထုတ်ဖို့အစားရက်ကကြံနေငါးရွက်လောက်เนาะဆရာတို့ဒီဟိုကနေပြီးတော့လာတယ်ပြောရမယ်ဆိုလို့ရှိရင်ဒီအကောင့်ကလာတယ်เนาะဒါမှမဟုတ်တခြားဌာနကဥမာအဖြစ် idea လာတယ်ပေါ့စာရက်လက်ထုတ်ပြီးတော့သူ့စာရက်တွေကကိုစာရက်ကိုထည့်လိုက်တဲ့အေးကိုစာရက်ကြီးမှာလာပြီးခွာလာနေတာအဲမျိုးတိုင်ပတ်တာလေးရှိတယ်ဆိုတော့အဲ့ဒါလေးတော့သတိထားပေးပါပြီးလို့ရှိရင်ဆရာတို့ဒီမှာ setting ဆိုတာလေးကိုရောက်သွားပြီ setting မှာ print all page တဲ့အဲ့ဒါမပြောတာလဲဆိုတော့ဆရာတို့စာရွက် 10 ရွက်ရှိရင်10ရွက်စလုံး ထုတ်မယ်လို့ဆရာတို့ပြောတာဟုတ်ပြီနော်အဲနောက်တစ်ခုဒီမှာဆရာတို့သူ့ပေးနာမှာ draw down arrow လေးရှိတယ်သူ့ကိုနှိပ်လိုက်မယ်သူ့ကိုနှိပ်လိုက်ပြီးလို့ရှိရင်ဆရာတို့ကဒီမှာ only print odd bit even day ဆိုတာရှိတယ် odd even ဆိုတာ zone နဲ့မာနေလို့ပြောတာဆရာတို့က zone ပဲထုတ်မလားစာရွက်တွေကိုနော် zone ဆိုရင် 2 4 6 8 ဒါမျိုးပါမယ်မှာဆိုလို့ရှိရင် 1 3 5 7 အဲ့လို number ဆင်လိုက် zone မထုတ်မလားဒီမှာရွေးလို့ရတယ် ပြီးတော့ကြောက်ကက်လိုက်ဟုတ်တယ်နော်ဆိုတော့နောက်တစ်ခုရှိသေးတယ်ဆရာတို့ကဒီမှာ print current page ဆိုတာရှိတယ်အဲ့ဒါကဘာလဲဆိုတော့ဆရာတို့မှာစာရွက်10ရွက်ရှိတယ်10ရွက်မှာဆရာတို့ကကလစ်ရှာထားတာဒီ paragraph setting ဆိုတဲ့ဒီစာရွက်ကလေးမှာပဲဆရာတို့ကလစ်ရှာထားတယ်ဆိုလို့ရှိရင်အဲ့ဒီ paragraph setting ဆိုတဲ့စာရွက်ပဲ print ထွက်မယ်ကျန်တဲ့စာရွက်တွေမထွက်ဘူးဒီဟာလေးကိုရွေးလိုက်ဟုတ်ပြီလားဆိုတော့ ခုရှိသေးတယ်နောက်တစ်ခုကကြတော့ဘာလဲဆိုတဲ့ခါကျတော့ကက်စတမ်ပရင့်ကက်စတမ်ပရင့်ကကြတော့ဘာလဲဆိုတော့ဆရာတို့ကနံပါတ်ပေးပြီးထုတ်တာစာရွက်တွေအရွက်တရာလောက်ရှိတယ်အဲ့ဒါမှမှဆရာကနံပါတ် 3 သုံးခုမြောက်စာရွက်ကိုထုတ်ရှင်တယ်ဆိုဒီမှာနံပါတ် 3 လို့ပေးလိုက်ပြီးပါဆရာပရင့်ထုတ်လိုက်ရပါဒါဆိုရင်အရွက်တရာလုံးမထက်ဘူးစာမျက်နှာနံပါတ် 3 ပဲထွက်လိမ့်မယ်ဒီအရင်ရေးကြည့်တယ်နော
ဒီမှာဆိုလို့ရှိရင်both side print လုပ်လို့ရတယ်ဆက်ပြီးတော့နှစ်ဖက်စလုံး print ထုတ်မယ်။ဆရာတို့ဒီကနော် ABB 2000 ကိုရဆိုတဲ့စကားတော့အဲ့လိုမျိုးနှစ်ဖက်ထုတ်လို့ရတဲ့ဖန်ရှင်မပါဘူး။မပါတဲ့အတွက်သူက manually print on both side ဆိုတာတော့ရွေးလို့ရတယ်ပထမတစ်ရွက်ကိုဆရာတို့
print out like me, print out like me, SIA clear to la me, to la lojin zero, SIA clear, pian tabby, that's when you joke at lame, Arabe yame, may do sign in my mule, me, zero, a joke at me, lojin saga, Sayaga to a lare, being auto bian winware, joke at me, or to a area, auto system barari. No, I'm a print one sided here, zero, a print both sides here. No, a joke at me, tolu yaris rao, yora, dima saya sai ma so lojin zero dima, a four pian neo lure. No, Oma. A4 you get a load, Dimale, A4 Pian, Eolure, Alali de Coup, and Chef. We now sound the coup seed, did the coup being Bibabi. One page by sheet. And our Babio Alessor, Sayet de Yum, ah. Didi di Hayo, Zero, a sheet look on it. No, it was Sayet de Yum. It was Sayet de Yum, ah, one page, the Yu ever told me. Tell a little to Yare. It was Sayet de Yum, ah, the Yaitare sound, hope it depends on Yanato. Yare. Zero poor page by sheet, no? Micros are a kosher as a yard device, a below at all. Zero. Sata yama, but any atomes. Hello, Lulia, no? And now a 16 page by sheet. That's a double nivari bongs and mule, no? A little double no legends as a Saturday bongs and mules, damn you toward. Pace are to Saturday. Damn you so in 16 page by sheet, da? Go chidalo, damaluia. And I zero. The sheep the shima allowed tomeless or out, pure up your body. The prince certainly are a young tomy mare, soro. Logiva, the Charlie Agu, Matame Lutine, Piloshin, Letter Logiva, Mayaloshin, Siao Piamim. Okay? So, the Nathan like Daria Barile, paragraph setting, number one, number two, shading and thin color, number three, page margin and page setter, number four, indent spacing, number five, printing setting of your body. So, allow me now, let me know, Timare, Jesu Timare.